ဆေးလိပ်အထူးထွေမလို့ကိုခင်မှာလောင်တဲ့မီးနဲ့ကောက်ညှိလိုက်ရုံပဲတက်ပြင်းတွေငွေ့ဖွဲ့နေတာကြာပြီမျက်ရည်မိုးကိုတော့ပြန်မချိုးချင်ဘူးကဘာကြီးအပြင်းမြန်သလောက်ဆက်လိပ်တွေငါတို့တောက်ခဲ့တာပေါ့ငါတို့နိုင်ငံကြံရဲ့ပုံကဘဲဥတော်မကွဲသေးဒီကရှေ့ဆက်လိပ်တို့လှုံ့မပြစ်တော့ဘူးကို့ကြေကွဲမှုရဲ့တက်သေးလဲဟုတ်သူများအကြောင်းပြန်ဖတ်ဖို့တရားကြီးလဲဟုတ်လွမ်းရမဲ့လမ်းဆိုလဲဆက်လိပ်တွေနဲ့ပဲဖြတ်တန်းခြင်းတယ်တိတ်တိတ်လေးနောက်ပြီးတယောက်တည်းတိုးကြော်သူ